อ่าจนเราสิดูว่ามาริโอเนี่ยเบงก็ดีดีสัวเนเรจองตูญาเนสีดาวโชนาซูเจเรจวยโนนาเรโกโซโซนาก็ไนชูมาเราอ่ะตัวอ่ะดรัมดีอ่ะดีอ่ะแล้วไอ้หมูเจนว่าอนาคตมาပြောราอะไรเนี่ยโหตอนดาวดีอ่ะမျိုးหมูดีไล่อ่ะอจีดีเว้ยอะไรမျိုးดีเว้ยลาบาตะมี้เยต้มโมหลอกหนูပြောโหอย่างเซฟโหลอกกูเล่นมีดีแกตัวเราส่งเกเรบ่ลงกันเลยบ่กิ้งกะซ่าเลยบ่ตัวเราอ่ะกูอ่ะด่าเว้ยกิ้งซ่ามั้ยตัวเราอ่ะติดต่อสอนมั้ยกะมั้ยตัวเราบ่ဒါပေမဲ့ကျွန်တော်နဲ့ငယ်တဲ့အချိန်မှာတော့အတင်းသားမိလိုက်လို့မဟုတ်လို့ရှိရင်ကျွန်တော်တို့ဒီချိန်လောက်မှဆိုလို့ရှိရင်သူနဲ့ကျွန်တော်နဲ့ကအာတပွဲတလန်အတက်နေရမတင်မီပြုတ်ပြီဆိုလို့ရှိရင်ဟုတ်လားကျွန်တော်ကတော့စီတူပါမာရီယိုနဲ့ဘန်ကဒီဒီဆိုပါအမေအမေတော့ကြာဖြစ်ပါတယ်ဟိုကတော့ပင်ဒရိုက်ပါမှာဖေးနဲ့တူလို့လှုပ်ထားရပါတော့အခွေပါလေထွက်ဖို့ရှိပါတယ်ပွဲရောပြတော့ပင်စလိုက်ပါလဲတော့မတီးပြသေးဘူးဟုတ်ကျွန်တော်တို့ဒီဟိုဟိုအတူတူရှိနေတဲ့အချိန်နေနည်းများလာတော့အဲ့ဒီမှာသချင်းလေးရေလွတ်ဖြစ်တော့သူကလည်းအနားမှာလာတီးရင်ဆိုရင်အဲကျွန်တော်လည်းသူနဲ့ဆိုရင်ပြူရင်ရေးပြသွားတာလေးတွေရှိတယ်အဲ့ဒါလေးတွေကိုဟိုတမီနေဆိုလိုက်ဆိုပြီးတော့တမီနဲ့ပင်နေအဗန်လောက်အောင်ပေါ့နော်ဟိုငယ်တုံးလောက်အောင်မှာပေါ့ဖီတို့ကြည့်လာလို့ရှိရင်အလုပ်တွေများအလုပ်တွေရှောင်ပြီးတော့တမီးလည်းចောင်းစားရပါတယ်ဒါဆိုအဆင်ပြေမှာမဟုတ်ဘူးပြီးတော့ငယ်တုံးအခွေလေးလောက်ရအောင်ဆိုပြီးတော့သူ6နှစ်9နှစ်9နှစ်တမီးလောက်မှာအခွေကစ9နှစ်နဲ့တမီးလောက်မှာအခွေ Evan စတဲ့ပြတာပေါ့နော်တဲ့ပြပြီးတော့ဒီဟိုတချင် EP 4ဘုတ်လောက်တော့ကျွန်တော်တို့စလို့ဖြစ်တာပေါ့ဘင်ကတော့ Big Noise ဆိုတဲ့နာမည်နဲ့ပဲဟိုပေးပြီးတော့ကျွန်တော်နေ့ run နေပါဘင်းနွိုက်စ်ကအတိပယ်ကတော့ဟိုပုံမှန်အဖြစ်ကြည့်ရင်တော့ဒါကတော့ပန်းအောင်စူညံတန်တစ်ခုပေါ့အဲဒါကတော့အမှန်ကတော့ကျွန်တော်တို့ကဒီဘက် audio ဒီဘက် log မှာဆိုလို့ရှိရင် speaker tuning လုပ်တဲ့ဟို tuning လုပ်တဲ့ခါကျလို့ရှိရင်တုံးတဲ့ဥစ္စာရှိတာပေါ့ noise တွေ white noise တို့ noise တွေအများကြီးရှိပါတော့အဲ့လိုအဲ့ဒါမှမှာ pink noise ဆိုတာတစ်ခုပါတယ်ဒါ speaker တွေအကုန်လုံးကို tuning လုပ်တဲ့အခါကျရင်တုံးတဲ့ဘယ်လိုပြောမလဲတုံးတဲ့ noise တစ်ခုပေါ့noise ကိုပေါ့ကဲတော့မဆိုး drum ပဲလာတာ drum တော့ drum ပဲတီး pinus မှာ focus ဆိုရလေ pinus ပဲနဲ့ထွက်မှာထွက်မဲ့ခွေးတော့မှာ focus ဆိုရလေတမီးอ่ะအဲ့တော့အဲ့ pinus sorry ဒီပန်းပုံမျိုးကြတော့တမီးတယောက်တည်းဆိုရပေါ့အဲ့တော့ဒီတာဘာနှစ်ယောက်ဆိုရတာနှစ်ပုံသူတယောက်တည်းဆိုရတာတပုံကျွန်တော်တယောက်တည်းဆိုရတာတပုံလေးပုံနဲ့စပြီးတော့ဟိုစပြီးတော့တဲလိုက်တာပေါ့နော်ဘန်ကတော့နောက်ပိုင်းကြာလို့ရှိရင်လဲကျွန်တော်တို့နှစ်ယောက်လည်းမျိုးဒီ Pink Noise ဆိုတော့ဘန်ကအဓိကကတော့ Music Producer လုပ်လို့ရှိရင်ဒီနာမည်နဲ့ကျွန်တော်လုပ်ဖြစ်ဖို့များတယ်ပေါ့နော်ကျွန်တော်နှစ်ယောက်များသဖြင့်လုပ်ဖြစ်တယ်ပေါ့အချို့သချင်းလေးတွေမှာကျွန်တော်နှစ်ယောက်ပေါင်းပြီးတီးဖြစ်တယ်ဖြစ်နေဖြစ်တယ်ဟိုဒီတိုင်းဟိုငယ်ငယ်လေးလေးအလိုအမှတ်ရလေးတွေအများကြီးရအောင်ဆိုပြီးတော့တီးကျင်တာနဲ့သူနဲ့ကောက်လုပ်လိုက်တော့အခုလောဆယ်ကလည်းအရေးအကြောင်းဆိုလို့ရှိရင်သူက live တီးပြီးတယ်အရေးအကြောင်းတီးရမှခံမယ်ဆိုလို့ရှိရင်ဒါအဆင်ပြေသွားတာပေါ့အဲ့တော့အဲ့ဘယ်အဲ့အခွေနဲ့အဲ့နာမည်နဲ့ Pink Noise ဆိုတဲ့နာမည်ကလေးတယောက်ပဲကောင်းငင်ဆိုတဲ့ title နဲ့အခွေထွက်ဖို့ရှိတယ်အဲ့တော့လောလောဆယ်တော့အဲ့အခွေတော့ပြီးတာပြီပေါ့နော် missing ဆင်းမဲ့အစင်းတော့ရောက်နေပါပြီကျွန်တော်တို့မိုက်နဲ့မိုက်ထားနေရမိုက်ထားပုံမိုက် position ပေါ့မိုက် position ไปกีตาร์ตีราไลฟ์โพสิชั่นกีตาร์ตีราเอคอมพิวเตอร์ละอัตราตัวรารูปาดรัมตีราเอดรัมตีราดิไอ้ไทม์เมนี่เต็มเลยตูอ่ะเนาะเหงื่อดิ่เนเน่เหงื่อรออ่ะจรเราอ่ะดาตะชินลุขึ้นไหลรูปาเนาะตูเน่เหงื่อไอ้เฉิงเนาะอกุเฉิงมาดาจรตูเน่ลุ้มเลยซะตูพั้นลุ้มมีมาหมอกูตูสึกกูแลพั้นลุ้มมีเน่หมอกูคลีเนี่ยตูအခုဆိုလို့တစ်ချိန်လုံးကာနေတာမှာတစ်တော့ကာတစ်တော့မဆော့ရလို့မဟုတ်သေးဒါပေမဲ့လမ်းမှာလည်းကျွန်တော်သွားနေနေတွေ့တယ်ကလေးကြီးကြီးလည်းအကုန်ကာနေတယ်တခါကျရင်ကျွန်တော်ကြည့်နေတယ်သူတို့အဲ့လိုမျိုးရက်သွားရင်ကျွန်တော်လည်းဝင်နေတော့ကာပြီးလိုက်သေးတယ်ဘာလို့လဲဆိုတော့သူတို့ခက်ကွာကာ
train ဖြစ်နေတာဗျာအဲ့လိုဖြစ်နေကျောက်သူမိလက်ချင်းလုံးကနေအိမ်မှာဆိုလို့ရှိရင်ဒါပေမဲ့ဒါသူတို့စိတ်ထွက်ပေါက်နေသူတို့ကြိုက်တာပေါ့နော်ကျွန်တော်တို့ဆိုငယ်တော့ဘောလုံးကန်နေပေါ့ဂိမ်းကစားတယ်ပေါ့သူတို့ကအခုကဒါပဲဂိမ်းစားမယ်သူတို့ကတိတိဆောင်မယ်ကမယ်သူတို့ပေါ့ဒါပေမဲ့ကျွန်တော်ငယ်တဲ့အချိန်မှာတော့အတင်းသားမိလိုက်လို့မဟုတ်လို့ရှိရင်ကျွန်တော်တို့ဒီချိန်လောက်မှဆိုလို့ရှိရင်သူနဲ့ကျွန်တော်နဲ့ကတပွဲတလန်းတက်နေရမတင်ပြီပြုတ်ပြီဆိုလို့ရှိရင်ဒါအရင်တော့ကတင်သားခဲ့လိုက်တော့အရင်တော့ကကျွန်တော်သူ့စိတ်တွေအများကြီးကိုပြန်လွင့်မနေဘူးဒီမိသားစုဒီအိမ်မှာပဲရှိသေးတယ်ပေါ့နော်ចောင်းလဲ KG လောက် RKG လောက်အဲ့လိုမျိုးလေးတက်တဲ့ဥစ္စာအရွယ်လောက်ကရင်စပြီး train တော့ចောင်းနဲ့အိမ်နဲ့ညကြရင်ဒီအိမ်မှာလာနေတဲ့တငယ်ချင်းတွေနဲ့ကြည့်တာခက်တာရင်းတယ်ဒီကြားထဲမှာပဲသူကကြည့်တော့သူ့အိတ်အများကြီးရိုးပြီးပြောပြီးတော့သင်ပြစရာတော့မလိုလိုက်ဘူးကလေးတယောက်တက်ရမယ်level ကိုခချက်ချင်းရတယ်အဲဒါပေမဲ့ဟိုចောင်းရှိတာနဲ့ចောင်းစာနဲ့ဗာနဲ့ဆိုတော့လေကျွန်တော်တို့ကအဲ့ဒီဘက်ကိုလည်းနည်းနည်းပြန်ကြည့်ရတာပေါ့နော်ပြန်ကြည့်ရတော့ဒီဘက်မှာတိတ်ပြီးတော့ practice လုပ်တာတွေပဲတော့နည်းလာတော့နည်းလာတယ်အခုချိန်မှသာတိတ်မှဆိုတော့မဖြစ်နိုင်ဒါကျွန်တော်အရင်တော့ကနည်းနည်းသူ့အနည်းရောက်တရားအောင်ဟိုဟာလေးမြောက်ပြီးတရားလေးမြောက်ပြီးတော့ဆိုလို့စတင်းတင်းနဲ့အဲ့ဒါတီးပြစ်သွားတာပေါ့နော်အော်သူတကယ်ဖြစ်နေတာကတော့ဗာလဲကျွန်တော်လည်းမသိဘူးသူဘာဘာလို့မလဲဆိုတာလည်းမသိဘူးဗျာတဲ့ဘာလို့မလဲကျွန်တော်ဆရာဘယ်သူဘာလို့လို့ကျွန်တော်ကတော့လာလာတိမတိမတိရအောင်တိရတာလည်းအဲ့လိုမျိုးကျွန်တော်ကအနာကတ်မှပြောတာအဲ့လိုမျိုးဟိုတွန်တောင်တိရတာမျိုးမို့တိလိုက်ရင်အကြီးကြီးတွေပဲပွဲတယ်အဲ့လိုမျိုးတွေပဲလာပါသမီးရဲ့သုံးဖို့လောက်လို့ပြောဘူးရောင်း10ဖို့လောက်ကိုလိမ်ပြီးတိရဲ့သူတိရဲ့ပါတာပေါ့နော်ကျွန်တော်တို့ရှိပါတယ်ခေါင်းနိုင်ရှုမှာတော့သူက drum တိရတယ်ခေါင်းနိုင်ရှုကျွန်တော်တို့တိဆိုပြီးတော့တိမလို့ပြောတဲ့အချိန်တော့အော်ကျွန်တော်တို့ဘိန်ကလူနည်းနည်းလေးပွဲကတ်မှတည်လိုက်တာပါနော်အတီးမလားတည်မယ်လို့အဲပွဲကတ်မှတည်တော့ကျွန်တော်ဘိန်ကလူတွေကလည်းဟိုနေသွားတဲ့လူနဲ့နှစ်ယောက်လုံးအဲ့ဒီမအားတဲ့လူတွေဖြစ်နေတာပါနော်မအားတော့တမိရဲ့တတိယအောင်ဆိုပြီးတော့တည်ကျင်တယ်ဆိုပြီးတော့အဲတည်တော့ဟိုကိတာချမ်းမြေကအဲ့ဒီနေရာတည်မယ်ဒါပေမဲ့ तू ကလည်းအဲ့ဒီနေရာဟိုသူချန်ကိစ္စဆိုသူအပြင်ရောက်နေတော့အတူလည်းမလာပြဘူးဟာကျွန်တော်ကတညာလုံးသူနဲ့တိုက်ထားတာမလည်းမတီးရတော့မယ်ဆိုပြီးတိုက်ထားတာကျွန်တော်ဘေးစကီတာဟာဘေးစကီတာနဲ့တိုက်ထားတာပေါ့နော်အော်အလက်ထရစ်ကီတာနဲ့တိုက်ထားတာပေါ့အမနဲ့ကျတော့ချမ်းပီးရမလာဘူးဆိုတော့အလက်ထရစ်ကီတာလိုင်းကယော့ပြီအဲ့ဒါနဲ့အလက်ထရစ်ကီတာနဲ့ဒရမ်နဲ့လည်းတီးဖို့အဆင်ပြေမှာမဟုတ်ဘူးဆိုတော့ဒါကပုံသိပ်ဖို့မဖြစ်ဘူးဒါအဆင်ပြေဒါဘေးစနဲ့တော့တီးလို့ရတယ်တမီးဖေးနည်းနည်းတီးကြည့်မယ်ပေါ့နော်ဖေးအဲ့ဒီဟို version မျိုးလည်းခြိုက်တယ်ဘေးစရဒရမ်ရဖေးတို့တီးကြည့်ရအောင်ဆိုပြီးတော့တစ်ခါတစ်ခါအဲ့မှာတီးဘူးလေအဲ့နောက်တစ်ခါကျတော့အဲ့ဒီတော့ကြာကြာညတညလုံးကတိုက်ထားတာလို့ဂီတာနဲ့ပေါ့အမနဲ့ကြာတော့ဂီတာသမားမလာဘူးဆိုကဲငါပဲတီးတော့ဘေ့စ်ပဲတီးတော့မယ်ဆိုပြီးတော့ဘေ့စ်နဲ့ဒရမ်နဲ့နှစ်ယောက်လို့တီးကြတာပေါ့နော်တီးမယ်ကွာလို့ဘယ်လိုပဲဖြစ်ဖြစ်တဲ့သမီးနဲ့ဟိုတီးနေဖို့ပဲအဓိကမဟုတ်ဘူးလားပေါ့နော်အခုဒီ event ကိုပေါ့နော်ကျွန်တော်တို့အဲ့ဒါကိုဘယ်တော့လောက်လို့ဖြစ်မလဲအမှန်ပြီးနေပြီဗျာတော့ဒီ event ကတော့ဒီကလေးတယောက်ကောင်းတဲ့ event ပြီးနေပြီဒါပေမဲ့နားထောင်နဲ့ကာလာဖြစ်နေတာပေါ့အချိန်လေးနည်းနည်းပြေးပြီးနားထောင်တော့အမှားလေးနည်းနည်းပို့တွေ့ရောဒီညာလေးပြင်နေတယ်ဒီညာလေးပြင်နေတယ်ဆိုတော့ပြင်လို့ရနေတဲ့အချိန်လေးမို့လို့ဟိုအခွေကိုကျွန်တော်ကအဲ့လိုမျိုးဟို producer လက်ထက်ကိုဟိုပြီးတော့ amazing mastering ဆရာလက်ထက်ကိုအားသေးတာပေါ့နော်အမှန်တော့ဒီခွေအားတော့မှာဟိုပြီးတာလည်းတစ်နှစ်လောက်ရှိနေပြီဒါပေမဲ့နားထောင်တဲ့ကာလကလိုအပ်တယ်လို့ကျွန်တော်ထင်လို့အားနဲ့နားထောင်ရင်လည်းဟိုပြင်ဒီပြင်နေနည်းနည်းလုံရင်လုံနေကြာနေတာတခါပြင်ရင်တစ်နှစ်ကြာနည်းနည်းလောက်ရှိပြီနော်အဲတိတ်မကြခင်တော့လာဖို့လည်းကျွန်တော်မျောလင့်ပါတယ်ကျွန်တော်လည်းအခုနောက်တော့ပြောသေးတယ်ဒီ file တွေဟိုပရိုဂျူဆာကြီးပို့ရအောင်ပဲပေါ့နော်ဟိုဘာလို့ဆိုတော့မြန်မြန်လေးထွက်လိုက်တော့လည်းပို့သွားတာပေါ့မဟုတ်ရင်နောက်တစ်ခုထပ်လုပ်လို့ရဘူးအဲ့ဒီခုမထွက်သေးတော့နောက် app ကထပ်လုပ်လို့မရသေးဘူးဖြစ်နေတာ